ลับบาบีเอเจเนเชนตองกงตองแนนวิจารมาชีเรกลอมยูลีฮาลัมปันเสตวยมูก้าวมุบิโรโฮเทลเนคีตัวลายโรงงานตัวเลอี้ปาเรมิวตะมิววากลอมยูลูอุยเย36ยาไกนงฮาตะนุต้ายดาริဖြစ်တယ်ပြီအစိုးရဝန်ထမ်းအများစုနေထိုင်ရာမြို့ဖြစ်တာကြောင့်ကိုယုံကြည်ရနိုင်ငံရေးပါတီတွေကိုပြည့်ပြည့်တသားထောက်ခံပါမလားဆိုတာစောင့်ကြည့်ရမှာပါအဓိကလူမျိုးစုကိုအခြေခံဖွဲ့စည်းထားတဲ့တနုတိုင်းသားလူမျိုးများဒီမိုကရေစီပါတီရဲ့အချိန်တိုအတွင်းအင်အားကြီးထွားလာတဲ့ပတ်သက်လို့ပြိုင်ဘက်နိုင်ငံရေးပါတီတွေကတင်ငါမကင်းဖြစ်နေတာပါ။အယူပါတီကစတင်တည်ထောင်တာတိတ်ပြီးတော့မကြသေးတဲ့အတွက်ကြောင့်နော်အခုချိန်မှာအယူကလေးလလောက်ကျော်မှအယူအင်အားတော်တော်လေးကြောင့်တင်လာတဲ့အတွက်ကြောင့်မလို့အယူဖြစ်ခဲ့ရည်ဖြစ်ခဲ့ရပါလေ။အဲ့ဒီဖြစ်ခဲ့ရည်ကတော့ပါတီကြီးတွေမှာနော်ပါဝင်နေတဲ့လူတွေကအန်ဒီရိုကိုဟောပါဘောနော်ပါတီကြီးတစ်ခုရဲ့လက်အောက်ခံဆိုတော့မှအန်ဒီရိုကိုသတင်းလွှင့်နေတာရှိပါတယ်။အဲ့မှာအန်ဒီရိုကတော့ပြောချင်တာကအန်ဒီရိုကလူမျိုးရေးကိုခြေခံပြီးတော့မှတောင်းထားတဲ့ပါတီဖြစ်ပြီးတော့မှဘယ်ပါတီကြီးရဲ့လက်အောက်မှမရှိဆိုတဲ့အကြောင်းဘယ်ပါတီရဲ့လက်အောက်ကမှလည်းမရှိဘူးဘယ်ပါတီရဲ့အထောက်ပံ့ကိုလည်းမယူထားဘူးဆိုတာကအများအကြီးပြောချင်ပါတယ်။အဓိကအင်အားကြီးပါတီနှစ်ခုအားကောင်းနေချိန်မှာကျိုင်ဘက်ပါတီဖြစ်နေရုတ်တရက်ပေါ်ပေါက်လာတဲ့တနုတိုင်းသားပါတီဟာအာဏာရကြမ်းခံရေးပါတီရဲ့ဩဇာလွှမ်းမိုးမှုမကင်းဘူးလို့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကယူဆနေပါတယ်။အဲ့ဒီစကားကိုဦးတို့ကဟိုဖြေဖို့ခက်ပါတယ်။ဘာလို့လဲဆိုတော့ဒီတက်တဲ့တာကမရှိဘူးလေသမီးနော်။အဲ့တော့ proof ပြစရာမရှိတဲ့အတွက်ဒါကိုဦးတို့ပကတာအတည်ပြုပေးဖို့ခက်တယ်။သို့တော်လည်းတစ်ဖက်သားရဲ့တစ်ဖက်အနာယပါတီကြီးတခုရဲ့ဩဇာအာဏာလွှမ်းမှုမကင်းဘူးဆိုတာတော့တွေ့ရှိထားပါတယ်သမီးဒေသခံတိုင်းသားပါတီဖြစ်တဲ့တနုတိုင်းသားလူမျိုးများဒီမိုကရေစီပါတီအနေနဲ့အချိန်တိုအတွင်းအင်အားကြီးထွက်လာတာဟာကျန်းခံရေးပါတီရဲ့ပြောကမပါဘူးလို့ဒေါက်တာနန္ဒာလှမြင့်ကတုံ့ပြန်ပါတယ်တော်တော်များများတော့ကျွန်တော်တို့ပြည်အောင်သက်တိုင်းနဲ့ဘူရီပါတီနောက်အမျိုးသားဒီမိုကရေစီဖွဲ့ချုပ်နောက်တနုတိုင်းသားပါတီနဲ့ဖက်ဒရယ်ပြည်အောင်သက်ပါတီဝင်ရောက်ရှင်းပြနေမှာပါလို့ကျွန်တော်တို့ကတော့ဘယ်ပါတီနဲ့မှပြန်လာမှုပဲနဲ့ကိုယ်ပါတီနဲ့ကိုယ့်ရဲ့ပြန်ပြိုင်နေတာပေါ့ကိုယ့်ကိုအကောင်းဆုံးပြောင်းထူသားပြီးတော့မှပါတီအောင်လည်တွေ့ထူသားနေပါတယ်။ကျွန်တော်တို့နေမှာတော့ပြည်ထောင်စုပါတီကအကောင်းပါတယ်နိုင်မယ်လို့လည်းယုံကြည်ပါတယ်